မနက်ရောက်လာတဲ့အခါကျတော့အယံဝမ်းသာတယ်မနေ့ကလည်းကျွန်တော် online တွေပါနေသိပ်မတက်ဖြစ်ဘူးစာတွေပဲရှောက်ရေးရဆိုတာကဒီဘက်မှာရှိတဲ့တန်တမန်တွေအကုန်လုံးကအံ့အားသင့်သွားဒီကျွန်တော်တို့ဥရောပမှာရှိနေတဲ့တန်တမန်တွေအကုန်လုံးကအံ့အားတွေသင့်သွားအာရီတင်သွားတဲ့အကြောင်းရင်းဟာဒီကုလသမဂ္ဂမှာဓမ္မပီကခန့်ထားတဲ့ကုလသမဂ္ဂဒီတန်အမတ်ကြီးပေါ့ကိုကျော်မိုးထွန်းဟုတ်တယ်တော့ကိုကျော်မိုးထွန်းပေါ့ဦးကျော်မိုးထွန်းကစစ်တပ်ကိုအပြင်းထန်ဆုံးအရေးယူဖို့အတွက်တိုက်တွန်းလိုက်တဲ့ကိစ္စဟာကကျွန်တော်တို့အခုဆန္ဒပြနေတဲ့သူတွေအကုန်လုံးကျွန်တော်တို့နိုင်ငံတကာမှာဒီဗမာပြည်ရဲ့စစ်အာဏာရှင်စနစ်ဆန့်ကျင်ရေးကိုဟိုလှုပ်ရှားနေတဲ့သူတွေအကုန်လုံးရောကျွန်တော်တို့သေပြောပြီကျွန်တော်တို့အကုန်လုံးသေပြောသွားတယ်အဲ့ဒါကကျွန်တော်တို့ဗမာပြည်ရဲ့လမ်းကြောင်းကအခုအကုန်လုံးပြောင်းသွားပြီခင်ဗျားတို့ဒါကျွန်တော်အမှန်တိုင်းပြောတာအခုတိုင်းရင်းသားတစ္ဆာပေါက်တွေရှိတယ်တိုင်းရင်းသားတစ္ဆာပေါက်တွေရှိတယ်ပါတီတွေကနေပြီးတော့ဟိုအခုစစ်တပ်နဲ့သွားတွေ့ရကောင်းတယ်။မယူအီစီပေါ့ရွေးကောက်ပွဲကိစ္စနဲ့သွားတွေ့ရသူတွေဒါတွေအကုန်လုံးကိုခမားတို့အရေးမယူခြင်းရင်တော့မကမ်ဘောဒီးယားလိုအရေးယူဖို့အတွက်ကုလသမဂ္ဂကနေပြီးတော့လာပြီးတော့အရေးယူတဲ့ဟာမျိုးတွေပေါ့ဒါမျိုးလမ်းကြောင်းတွေလည်းအကုန်ပွင့်သွားပြီခမားတို့ဟာငါတို့ကတော့ဗမာအချင်းချင်းကွာငါတို့ကတော့ကချင်းအချင်းချင်းကွာငါတို့ကတော့ကယားအချင်းချင်းကွာငါတို့ကတော့မွန်အချင်းချင်းအရေးမယူဘူးဆိုရင်လေတရားဥပဒေကြောင်းအရာနိုင်ငံတကာကလုပ်လို့ရမယ့်ကိစ္စတွေပါလမ်းကြောင်းတွေပွင့်သွားတယ်။အဲ့တော့တစ်ချက်ကတော့ကျွန်တော်လုံးဝမမျှော်လင့်ထားတဲ့ကိစ္စ။ဘာလဲဆိုတော့ကျွန်တော်တို့ကဒီမြန်မာအစိုးရပဲဟိုဗမာအစိုးရဒေါအောင်ဆန်းစုကြည်အစိုးရပဲပြောပြောဗျာစစ်တပ်အစိုးရပဲပြောပြောဒီလိုမျိုးပြောနေတဲ့အထက်ကတကယ်ကိုအကြီးဆုံးဆိုတဲ့လူတစ်ယောက်ပေါ့တန်တမန်ရေးရာကိစ္စမှာအကြီးဆုံးဆိုတဲ့လူတစ်ယောက်ကနော်အခုလိုမျိုးပြောလိုက်တဲ့အခါကျတော့ဒါပြည်သူနဲ့သူကတသားတည်းရက်တီတဲ့အခါကျတော့အလုလုလာတာအယံပွင့်သွားတယ်မင်းတို့ကြည်ကွာစစ်တပ်က NRI အစိုးရကလွတ်ထားတဲ့တန်အမတ်ကြီးတယောက်တောင်မှပြင်းပြင်းထန်ထန်အရေးယူဖို့ပြောပြီးဒီလိုမျိုးပေါ့အဲ့အပြင်မှာမှဒီကုလသမဂ္ဂကိုရောက်နေတဲ့ report တွေဒီမြင်းနေရတဲ့ဓာတ်ပုံတွေဒါတွေကိုကြည်ချင်းအပြင်ကျွန်တော်တို့ဒီအရေးတော်ပုံကြီးကအောင်ပြီအရေးတော်ပုံကြီးအောင်တဲ့အချိန်မှာကျွန်တော်တို့ပြည်သူလူထုကသေသေးချာချာသိဖို့လိုသေသေးချာချာကုလသမဂ္ဂမှာတာအမတ်ကြီးပြောထားတဲ့စကားတွေကိုသေသေးချာချာနားထောင်ဖို့လိုအဲ့ဒါကပါလဲဆိုတော့စစ်အာဏာရှင်စနစ်ချုပ်ငြင်းရေနော်ကျွန်တော်တို့ပြည်သူတွေအခုကျွန်တော်တို့ကနောက်တယ်ကျွန်တော်တို့ကပြောင်းနေဆိုပြီးတော့နီပေါ်တွေလိုဘာလို့ပြောတဲ့လူတွေရှိတယ်အနေဒီကိုထောက်ခံတဲ့သူတွေရှိတယ်ဒေါ်အောင်ဆန်းစုကြည်ကိုထောက်ခံတဲ့သူတွေရှိဒီလူတွေအကုန်လုံးကငါတို့ဟာပြည်သူဆိုတဲ့စိတ်ဓာတ်နဲ့ပြောဖို့အရေးကြီးတယ်ငါတို့ဟာဆက်အနာရှင်စနစ်ခြုံငင်းရေးဆိုတဲ့ကိစ္စကိုပြောဖို့အရေးကြီးတယ်ခမည်းတော်အနေနဲ့တဦးတစ်ယောက်ကဒေါ်အောင်ဆန်းစုကြည်လွတ်မြောက်ရေးပဲတောင်းဆိုနေမယ်နော်တစုတစ်ဖွဲ့ကဒေါ်အောင်ဆန်းစုကြည်လွတ်မြောက်ရေးပဲတောင်းဆိုနေမယ်နော်တဦးတစ်ဖွဲ့က NRI အစိုးရအာဏာရရှိရေးပဲပြန်ပြီးတောင်းဆိုနေမယ်ဆိုရင်အလုတ်လုတ်ရတဲ့သူတွေအခက်အခဲရှိပါတယ်အခုကုလသမဂ္ဂမှာပြောနေတဲ့ဒေါက်တာအော်တာမန်ကြီးဦးကျော်မိုးထွန်းပြောတဲ့အခါဗမာပြည်တပြည်လုံးကစစ်အာဏာရှင်စနစ်ချုပ်ငြိမ်းရေးဒီစစ်တပ်ကကျူးလွန်ထားတဲ့ရာဇဝတ်မှုတွေအကုန်လုံးကိုအရေးယူရင်ခမားတို့လေးစားတဲ့ဒေါ်အောင်ဆန်းစုကြည်ပြောတဲ့ကိစ္စသည်နောက်ကျောင်းပြန်တာနောက်ကျောင်းပြန်ပြီးအရေးယူတာမပါဘူးကုလသမဂ္ဂတာမန်ကြီးပြောထားတဲ့အထက်မှာဒီ1962တို့1988တို့ဒီလိုမျိုးဟိုစစ်တပ်ကကျူးလွန်ထားတဲ့ကိစ္စတွေအကုန်လုံးကိုပါအရေးယူရင်ပါအဲ့တော့ NRI ကိုခင်ဗျားတို့ထောက်ခံရင်လေလောလောဆယ်မှာတော့ဒီကျွန်တော်တို့စစ်အာဏာရှင်စနစ်ခြုံငင်းရေးဒီအရေးအရေးအကြီးဆုံးဖြစ်တယ်ကျွန်တော်အမြဲတမ်းပြောသလိုပဲစစ်အာဏာရှင်စနစ်ခြုံငင်းရင်ခင်ဗျားတို့ဒေါ်အောင်ဆန်းစုကြည်ကိုပြန်ရွေးခင်ဗျားတို့ဒေါ်အောင်ဆန်းစုကြည်ကိုရွှေချခင်ဗျားတို့ဒေါအောင်ဆန်းစုကြည်ကိုဖျားလို့ကိုးကွယ်အဲ့ဒါခင်ဗျားတို့လုပ်ခွင့်ရှိတယ်စစ်အာဏာရှင်စနစ်မပြောက်ဘူးဆိုလို့ရှိရင်ဒါပြဿနာရှိနောက်တစ်ချက်ကတော့ဒီ CRPH ကနေပြီးတော့
ကျွန်တော်တို့ကဒီ2008အခြေခံဥပဒေကိုင်ပြီးတော့စကားပြောလို့မရတော့ဘူးပြည်သူအရေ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 းဆိုတဲ့ကိစ္စကိုပြောရတော့မယ်ဒါက NLD ကိုထောက်ခံတဲ့ NLD မှ NLD ဖြစ်တဲ့သူတွေကစိတ်သဘောထားပြောင်းရတော့မယ် NLD မှ NLD ဖြစ်နေတဲ့သူတွေเนาะ NLD ကိုပဲထောက်ခံတဲ့NLD ကြောင့်မှဆန္ဒပြရတယ်ဆိုတဲ့သူတွေဟာစိတ်သဘောထားပြောင်းလာတော့မယ်ငါတို့ဟာဟိုတာမကြီးပြောသလိုပေါ့ unity ပေါ့ငါတို့ကတစုတယ်တစည်းတယ်ရှိတယ်ငါတို့သွေးစည်းညီညွတ်ရမယ်ကုလသမဂ္ဂတာမကြီးပြောသွားတယ်မြန်မာနိုင်ငံသားမြန်မာပြည်ကိုချစ်တဲ့သူတွေအရေးအကုန်လုံးလောက်ရမယ်ခင်ဗျားတို့ဒီဟို NLD တွေကတချို့ပေါ့เนาะဟိုသဘောထားမပြည့်ဝတဲ့သူတွေစိတ်ပိုင်းဆိုင်ရာမှာဘယ်လိုပြောမလဲဟိုကျမ်းမာရေးမကောင်းတာပေါ့စိတ်ပိုင်းဆိုင်ရာမကောင်းတဲ့ NLD တွေဟာဒီရိုဟင်ဂျာတွေကိုလက်မခံတာတို့ဘာတို့ဒါမျိုးတွေဖြစ်နေတဲ့ကိစ္စတွေလည်းရှိတယ်ခမည်းတော်တွေဒီ NLD ကလူတွေစိတ်ပြောင်းဖို့လိုတယ်တိုင်းရင်းသားတွေပါဖို့လိုတယ်နော်အခုကသူများတွေပြောတဲ့စကားကိုလည်းမယုံကြည်ကြပါနဲ့အဲ့ဒါကပါလဲဆိုတော့ဟာကုလသမဂ္ဂသံအမတ်ကြီးဦးကျော်မိုးထွန်းကဗတ်ပြောင်းတယ်လို့ပါတို့ခမည်းတော်ကိုကျွန်တော်ပြောမယ်ကုလသမဂ္ဂသံအမတ်ကြီးသူဟာသူဗပြောင်းတဲ့ကိစ္စကလည်းသူလည်းဟိုဘယ်လိုပြောမလဲပြန်ပြီးတော့နောက်လှည့်လို့မရတော့ကုလသမဂ္ဂသံအမတ်ကြီးဦးကျော်မိုးထွန်းကိုယ်တိုင်ပဲနောက်ပြန်လှည့်လို့မရဘူးလူတွေပြောသလိုဖြာခင်းတာတော့ကြာခင်းတာတော့အဲ့ဒါတွေလည်းလုပ်လို့မရတော့လူတွေအကုန်လုံးမှာအင်္ဂလိပ်လိုကျွန်တော်မပြောရဘူးဖင်လန်လိုဆိုရင်တော့ morally ပေါ့ဂုဏ်သိက္ခာရှိတယ်ကုလသမဂ္ဂသံအမတ်ကြီးမှာဂုဏ်သိက္ခာရှိတယ်သူကကုလသမဂ္ဂနဲ့အလုပ်လုပ်နေတာဒီနေ့ဒီစကားပြောမနေ့ဖန်ဟိုတမျိုးပြောင်းပြီးတော့ပြောလိုက်တာ ਨੇ သူ့မှာလဲသူ့ဟာသူနောက်ဆုတ်လို့မရတဲ့ဟာတွေရှိတယ်။ဒါကြောင့်မလို့အခုဟို NLD ကိုထောက်ခံသလိုလုံတဲ့စစ်တပ်ကိုဝါရဖြန့်နေတဲ့အကောင်တွေရှိတယ်။ GSC ဆိုတာဖျားခင်းတာပါကွာလို့။ဒါအတန်မကြီးဦးကျော်မထွန်းဖျားခင်းတာပါကွာလို့။ဒီလိုအောက်တန်းကျတဲ့အကောင်တွေပြောနေတဲ့စကားလုံးတွေကိုနော်ဝါရဖြန့်နေတဲ့ကိစ္စတွေကိုဘယ်လိုပြောမလဲဆိုတော့ကျွန်တော်တို့ကဟိုဂရုမစိုက်ဖို့အရေးကြီးတယ်။ဒီနိုင်ငံအထွေထွေသပိတ်ကြီးပေါ်ဖို့အတွက်သိအရေးကြီးတဲ့အကြောင်းကိုကုလသမဂ္ဂသံအမတ်ကြီးဦးကျော်မိုးထွန်းကပြောသွားတယ်။ဒါကြောင့်မလို့ GSC ကိုဟိုဘယ်လိုပြောမလဲဆိုတော့အရင်ကြောက်တယ်စစ်တပ်ကလည်းကြောက်တယ်။နော်ဟိုဘယ်လိုပြောမလဲ NLD ကိုထောက်ခံတဲ့ဟိုတချို့တော့ဝက်ကလည်းတော်တော်ကြောက်တယ်။ပြီးသွားရင်ဒီတစ္ဆာပေါက်တွေခင်ဗျားတို့တွေ့မှာပေါ့ဗျာ UEC နဲ့တွားတွေ့တဲ့ကောင်မျိုးတွေပေါ့ဒီလူတွေကလည်းအရင်ကြောက်တယ်။ဒါကြောင့်မလို့ကျွန်တော်တို့ပြည်သူတွေနိုင်ပြီနိုင်ပြီနိုင်ပြီဆိုပြီး300တယ်မဟုတ်ဘူးခင်ဗျားတို့အခါ300လောက်ကျွေးကြော်လို့ရသွားပြီဘာဖြစ်လို့လဲဆိုတော့ဒီကုလသမဂ္ဂမှာချက်ချင်းကြီးစစ်တပ်ကိုဘယ်သူမှအတိအမှန်မပြုတဲ့စစ်တပ်ကိုစစ်တပ်ကလွတ်တဲ့ကိုယ်စားလှယ်တွေဟာကုလသမဂ္ဂမှာအခုဝင်တိုးလို့မရအောင်နိုင်ငံတကာမှာဝင်တိုးလို့မရအောင်နော်အခုဘယ်နိုင်ငံဘယ်အစိုးရမှာရုရှားကလည်းမထောက်ခံဘူးတရုတ်ကလည်းအတိအမှန်မပြုဘူးအဲ့လိုမပြုတ်တဲ့စစ်အစိုးရကလွတ်တဲ့ကိုယ်စားလှယ်တွေဟာဘယ်နေရာမှာဝင်တိုးလို့မရအောင်ဒါကခင်ဗျားတို့တော်လိုင်းရေးအဖွဲ့အစည်းတွေမှာလုပ်နေတဲ့သူတွေတိုင်းရင်းသားကောင်းဆောင်တွေဒါအကုန်သိတယ်တိုင်းရင်းသားကောင်းဆောင်တွေဘယ်သူမှမမျှော်လင့်တဲ့ကိစ္စကျွန်တော်လည်းလုံးဝမမျှော်လင့်ဘူးဒီလိုကုလသမဂ္ဂသံအမတ်ကြီးတစ်ယောက်ကဗတ်ပြောင်းတာပေါ့ပြည်သူဘက်ကယက်တည်မယ်ဆိုတာကျွန်တော်တခါမှမမျှော်လင့်ဘူးအခုအချိန်မှာဥကြောဘုထုံးကကျွန်တော်မလုပ်တော့ပါဘူးဗျာထွက်သွားပြီဆိုရင်တော့မှကျွန်တော်တို့ကအနိုင်နဲ့ကြံနေတာနိုင်ငံတကာသံတမန်အတိုင်းအဝိုင်းမှာကျွန်တော်တို့ကတွေ့နိုင်ငံတကာမှာကျွန်တော်တို့နိုင်နေပြီပြည်သူလူထုနိုင်နေပြီကျွန်တော်တို့တယောက်ဒဏ်ရာရလေကျွန်တော်တို့တယောက်မျက်ရည်ကျလေကျွန်တော်တို့တယောက်သေဆုံးလေကျွန်တော်တို့တယောက်ထိခိုက်လေဒါစစ်တပ်အတွက်အယံကိုအခက်အခဲကြီးဖြစ်သွားပြီအခုဆိုလို့ရှိရင်စစ်တပ်နဲ့ပေါင်းပြီးတော့ဟိုအခြေအနေကောင်းမယ်ဆိုတော့ AMB လိုမျိုးတွေ MUP လိုခေါင်းဆောင်မျိုးတွေကချင်ခေါင်းဆောင်တွေအကုန်လုံးသူတို့ဘဝတွေပြတ်သွားပြီဆိုတဲ့ဟာကိုသိသိချာချာသိဖို့လိုတယ်။သူတို့ဘဝပြတ်လို့လည်းကျွန်တော်မပြောဘူး။ဒါပေမဲ့ခင်ဗျားကိုပြောပြမယ်။တိုက်ပွဲတစ်ပွဲမှာအနိုင်အရှုံးဆိုတာရှိတယ်။တိုက်ပွဲတစ်ပွဲမှာအနိုင်အရှုံးဆိုတာရှိတယ်။ဘသူကဘာလုပ်တယ်လဲ။ခမည်းဆုံးဖြတ်ချက်ပြောင်းရင်ခမည်းဆုံးဖြတ်ချက်မကောင်းရင်ခမည်းဆုံးဖြတ်ချက်ပြောင်းရင်ခမည်းဘဝနဲ့ခမည်းခံရမှာကျွန်တော်တို့ကသွားပြီးတနာနေလို့မရဘူးဟာငါတို့ကချင်အချင်းချင်းမလို့ငါတို့ကငါတို့ပြုတ်ပြင်မယ်လို့လို့မရဘူးဒ
တရားဥပဒေကြောင့်အရာပဲတွားဖို့အရေးကြီးတယ်။ဒါဗမာပြည်သူပြည်သားတွေအားလုံးသိဖို့ကိစ္စတည်။ငါတို့ဟာတရားဥပဒေကြောင့်အရာပဲပြောရမယ်။ငါတို့ဟာတရားမျှတမှုကိုပဲပေါ်ဆောင်ရမယ်။ငါတို့ဟာရသည့်ရတိုက်တဲ့အခွင့်အရေးတွေငါတို့ရတယ်လို့သူများတွေကိုလည်းပေးရမယ်ဆိုတဲ့အတွေးအခေါ်ဗမာပြည်သူပြည်သားတွေနော်ဗမာပြည်မှာနေမဲ့သူတွေဗမာပြည်မှာနေနေတဲ့သူတွေအားလုံးကဒီအတွေးခေါ်ဖြစ်ဖို့လိုတယ်။တိအချက်ကတော့ခမားတို့အတွေးခေါ်တယ်မှာစစ်အာဏာရှင်စနစ်စန့်ကျင်ရေးစစ်အာဏာရှင်စနစ်ချုပ်ငြိမ်းရေးစစ်အာဏာရှင်စနစ်တိုက်ဖျက်ရေးဆိုတဲ့ဒီစစ်အာဏာရှင်စနစ်ကိုပဲကျွန်တော်တို့ကအဓိကထားပြီးတိုက်ရတော့ကျွန်တော်တခါမှဒီလိုကိစ္စမျိုးမပြောဘူးနောက်တစ်ချက်ကကုလသမဂ္ဂတည်တံအမတ်ကြီးကိုသဘောကျတယ်ဆိုတော့နိုင်ငံတကာတပ်တွေဝင်ဖို့ဆိုတာခမားတို့ရဲ့လှုပ်ရှားမှုနဲ့ဆက်ဆက်နေခမရတို့ကခမရတို့တိုက်လို့နိုင်ရင်နိုင်ငံတကာတပ်တွေကလာမှာမဟုတ်ဘူးခမရတို့အကြအဆုံးများရင်နိုင်ငံတကာတပ်ကလာမှာအဲ့တော့ခမရတို့တိုက်မပြဘဲနဲ့နိုင်ငံတကာကလာမှာမဟုတ်ဘူးဆိုတာသိဖို့လိုရိုးရိုးရှင်းရှင်းပြောရင်ဟိုလောဟိုပြည်တွင်းကတိုက်ပွဲတစ်ပွဲလို့ပဲခမရတို့ဘာသာခမရတို့တိုက်လို့နိုင်တယ်ဆိုလို့ရှိရင်ဘသူကမှလာပြီးခမားတို့ကူမှာမဟုတ်ခမားတို့တိုက်လို့မနိုင်မှလာနိုင်ငံတကာကကူမှာအခုကနိုင်ငံတကာကစစ်တပ်ကိုဖျက်လေးပြတ်လုပေးထားပြီဒီဗမာစစ်တပ်နဲ့ပတ်သက်တဲ့ဗန်တွေပိတ်ထားဗမာစစ်တပ်နဲ့ဆက်သွယ်တဲ့သူတွေကိုဖျက်ထားပြီဗမာစစ်တပ်ကမိသားစုတွေအကုန်လုံးကိုပါအရေးယူပိတ်ဆို့ဖို့လုပ်နေပြီဗမာစစ်တပ်နဲ့တွဲနေတဲ့ဗန်တွေအကုန်ပိတ်ထားပြီဗမာစစ်တပ်နဲ့အလုပ်လုပ်နေတဲ့ဒါကိုအခုဗမာစစ်တပ်ကဖျက်လေးပြတ်ခံနေရတယ်ဒီကျွန်တော်တို့ကတရုတ်ကိုကောင်းနဲ့ထည့်ထားစရာမလိုဘူးတရုတ်ဆိုတာကဟိုလှကြော်စောနဲ့ဟိုမမောင်ဆိုးတို့တန်းဆိုးနိုင်တို့ရှိတယ်ဆိုလို့ရှိရင်ကောင်းနဲ့ဖြစ်နေတဲ့တရုတ်ကိုကျွန်တော်တို့ကတရုတ်နှစ်ယောက်ထည့်အတွက်ကောင်းနဲ့ထည့်ထားစရာမလိုဂျပန်ဆိုလို့ရှိရင်မနေ့ကအရှိုက်ကိုထိသွားတယ်ဂျပန်ဟာစစ်တပ်ကိုကူညီဖို့အတွက်ဤမျိုးစုံနဲ့သူစ조사နေတာဂျပန်ဟာစစ်တပ်ကိုကူညီဖို့အတွက် ODA ကိစ္စတို့ဘာလို့ပေးဖို့ပါဂျပန်အစိုးရကဒီလာထဲမှာစီစဉ်နေတာကျွန်တော်တို့မြမတာမကြီးအဲ့တာမကြီးဥကြုံမထုံပြောလိုက်တဲ့အခါမှာဂျပန်ဟာအရှိုက်ထိပြီးတော့ဟိုပုံစံတွေပြောင်းသွားတာစစ်တပ်ကိုအဲ့မှာလည်းအတင်းဆန့်ကျင်ရတော့တာဘာဖြစ်လို့လဲဆိုတော့ဂျပန်ဟာဂုံတိတ်ခါရှိတယ်ဂျပန်ကုမ္ပဏီတွေဟာအနောက်နိုင်ငံတွေနဲ့ဆက်ဆံနေရတယ်ဒါဟာတိတ်အရေးကြီးတဲ့ကိစ္စဂျပန်ကိုကျွန်တော်တို့ယုံလို့မရဘူးဂျပန်ကိုကျွန်တော်တို့ယုံလို့မရဘူးတရုတ်ကိုကျွန်တော်တို့ယုံလို့မရဘူးစင်ကာပူကိုကျွန်တော်တို့ယုံလို့မရဘူးဒီနိုင်ငံသုံးခုကိုကျွန်တော်တို့ကတည်တည်ချာချာတိုက်ဖို့လိုတယ်ကျန်တဲ့အင်ဒိုနီးရှားတို့မလေးရှားတို့ဆိုတာကဒီရိုဟင်ဂျာအရေးနဲ့ကျွန်တော်တို့ကထိမ့်ညှိသွားလို့ရတဲ့ကိစ္စရှိတယ်အဲ့တော့အယံပြောတယ်ကျွန်တော်အခုပြောနေရတယ်ကျွန်တော်ညီအကိုမောင်နှမတွေကျွန်တော်ကိုချစ်တဲ့သူတွေကျွန်တော်ကိုမုန်းတဲ့သူတွေကိုပါဒီနေ့ပြောရတာလားပြောတာလည်းမရှိဘူးပွင့်ပွင့်လင်းလင်းပြောရင်ကျွန်တော်တို့တိုက်ပွဲဝင်တဲ့သူတွေအားလုံးသိရင်လည်းသိပြောတယ်နိုင်ရင်လည်းအတိုက်ဖြစ်လုံးပဲခင်ဗျားတို့တန်မုံတီးတာလည်းထီရောက်တယ်နောက်နောက်ဆုံးကိုကိုပြောရင်ကျွန်တော်တို့နောက်တလို့ပြောင်းတလို့ပြောနေတယ်ခင်ဗျားတို့တဏ္ဍခါလိမ့်တာလည်းထီရောက်တယ်ကျွန်တော်တို့ဗမာပြည်ပေါ်တရုတ်တွေဆိုပြီးထွက်လာတာလည်းထီရောက်တယ်နော်ဟုတ်ဘလို့နှီးမျိုးစုံနဲ့မဆိုထွက်လာဖို့လမ်းပေါ်ထွက်လာဖို့ပဲအရေးကြီးတယ်ပြည်သူလူထုရဲ့အင်အားဟာဗမာမြင်ရတယ်ဗမာမုန်တီးတဲ့အချိန်မှာကျွန်တော်တို့ပြည်သူတွေရဲ့အင်အားတွေ့ရလမ်းပေါ်ထွက်လာတဲ့အခါမှာပြည်သူတွေရဲ့အင်အားတွေ့ရလူတွေကတယောက်နဲ့တယောက်မတူကြဘူးခင်ဗျားတို့ကဗမာပြည်ထဲမှာအသက်နဲ့ရင်းပြီးအလုပ်လုပ်နေတယ်ကျွန်တော်တို့ဒီဘက်မှာကူညီတဲ့လူတွေကလည်းသူတို့အလုပ်တရက်ဖြစ်လာရင်သူတို့ဘဝတွေအခက်ခဲတွေရှိတာလည်းရှိတယ်သူတို့တွေအကုန်လာလုပ်နေတယ်ကျွန်တော်တို့ညီညီညွတ်ညွတ်နဲ့သွားကြမယ်သို့တော့ခေါင်းစဉ်တစ်ခုတည်းရှိဖို့လိုတယ်စစ်အာဏာရှင်စနစ်ချုပ်ငြိမ်းရေးစစ်အာဏာရှင်စနစ်တိုက်ဖျက်ရေးစစ်အာဏာရှင်စနစ်ကိုကျွန်တော်တို့အပီးတာနော်နောက်တစ်ချက်ကတော့လူပုပ်ကိုလူပုပ်ကိုကိုယ်ကိုယ်ယုံကြည်မှုထက်စီမင်းစည်းကမ်းတွေနဲ့သွားတတ်တဲ့ဗမာလူအတိုင်းဝိုင်းဖြစ်အောင်တည်ဆောက်ကြမယ်တိုင်းရင်ပြည်နယ်ဒေသတွေမှာနေတဲ့လူမျိုးစုတွေသူတို့ရာသင်ရတိုက်တဲ့အခွင့်အရေးတွေသူတို့ရအောင်ဗမာပြည်ထဲမှာနေနေတဲ့ရိုဟင်ဂျာတွေနိုင်ငံသားအဖြစ်အဝအခွင့်အရေးရရမယ်။ဗမာပြည်ထဲမှာနေနေတဲ့တရုတ်တွေလည်းနိုင်ငံသားအခွင့်အရေးအဖြစ်အဝရရမယ်ဆိုတဲ့စိတ်ဓာတ်မျိုး။ငါရတယ်လို့သူတို့ရရမယ်။ငါစားတယ်လို့သူတို့စားရမယ်။ဒီဟာကိုကျွန်တော်တို့တည်တည်ချာချာသိဖို့လို
ကျွန်တော်တို့နိုင်ဒီလိုလက်သုံးကြောင်းနေမဟုတ်ပါဘူးလက်ဆက်ကြောင်းမှာပြပြီကျွန်တော်တို့နိုင်ဒီတစ်ခေါက်လောက်ကျွန်တော်တို့ပြောရတာမရှိဘူးသို့တော့ကျွန်တော်လူတွေကိုဝေဖန်မှုကိစ္စတွေရှိပါတယ်เนาะလုတ်ပုံကိုင်းပုံနေမှားယွင်းတာအိုးကိုယ်ရဲ့စိတ်တိုင်းမကြရင်ပြောဖို့ရှိပါတယ်သို့တော့ဒါတွေဟာဖြာဝင်ခင်းတာမဟုတ်ဘူးအကုန်လုံးကကိုယ်လည်းပဲမှာကိုယ်ချိုးခွင်းလာဆော့တန်မကြီးဥကြောင့်ဘုထောဆိုရင်လည်းအဲ့ဒါခင်ဗျားတို့ဗမာစကားနဲ့ဖြာဝင်ခင်းတယ်မလို့လည်းအဲ့ဒါသူ့လည်းပဲသူချိုးခွင်းဆွတ်တာနော်အခုအာနာရှိနေတယ်တနတ်ရှိနေတယ်ဆိုတာစစ်တပ်တနတ်ရှိနေတယ်စစ်တပ်နဲ့နော်အာနာရှိနေတယ်စစ်တပ်ကိုသူစန့်နေနေတာသူဗမာပြည်ပြန်လာလို့မရဘူးဘယ်ကောင်ကနေဖြာခင်းနေဆိုပြီးတော့သိပ်ပြီးတော့အောက်တန်းကြတဲ့သေးသိမ့်နဲ့စစ်တပ်နဲ့သူ့ရဲကောင်းတွေကိုမစော်ကားမိပါစေနဲ့အောင်တန်းကြတဲ့စိတ်ဓာတ်တွေနဲ့သူရဲကောင်းတွေကိုယ့်လက်ဘင်းကိုကိုကြိုးကွင်းဆွတ်ပြီးတိုင်းပြည်အတွက်လုပ်နေတဲ့သူတွေကိုနော်မစော်ကားမိပါစေနဲ့အဲ့ဒီလူတွေအတွက်လည်းဒီဖြာခင်းတယ်လို့ကြာခင်းတယ်လို့ဆိုတဲ့အောင်တန်းကြတဲ့သူတွေရဲ့ဇကားတွေကိုလည်းမရှယ်ကြပါနဲ့နော်ဟိုမင်းအောင်လိုင်းထွက်ပြေးပြီးကျမတအိမ်ထဲအထိလေရင်ဝင်းရောက်သွားတယ်ဆိုတဲ့ကောင်းမမျိုးတွေရဲ့ဟုတ်ဘယ်လိုပြောမလဲအပြောအဆိုတွေကိုလည်းမရှယ်ရပါနဲ့ကျွန်တော်တို့ဒီစစ်အာဏာရှင်စနစ်ဆန့်ကျင်ရေးအဲ့တော့တိုင်းရင်းသားတွေထဲမှာဘယ်ကောင်တွေကသစ္စာဖောက်တယ်လဲတော့တိုင်းရင်းသားပါတီတွေထဲမှာဘယ်ပါတီတွေကသစ္စာဖောက်တယ်လဲကို့ဘာသာကိုခင်ဗျားတို့ကို့လူမျိုးတွေမှာလည်းသစ္စာပေါက်တွေကိုတည်တည်ချာချာစည်ရင်ပြုစုထားဖို့လိုတယ်ကို့လူမျိုးတွေထဲကသစ္စာပေါက်တွေကိုလည်းတည်တည်ချာချာစည်ရင်ပြုစုထားဖို့လိုအဲ့ဒါကဘာလဲဆိုတော့ခမားတို့ရဲ့လူမျိုးတွေခမားတို့ရဲ့မျိုးနွယ်တွေခမားတို့ဒီပြည်နယ်တွေရဲ့သိက္ခာတွေနဲ့ပါဆိုင်တယ်။ကြည်စမ်းကွာမင်းတို့ကတစ္ဆာပေါက်ကိုတည်ရပါစစ်တပ်နဲ့ဘလုံးမထွေးလုပ်ပြီးပါမင်းယူတဲ့ကောင်တွေကိုမင်းတို့ဆက်ပြီးတော့နေရာပေးနေလားခမားတို့တိုင်းရင်းသားတွေခမားတို့လူမျိုးစုတွေကိုတစ်ချိန်ကျရင်ပြောစရာတွေစိုးစရာတွေဖြစ်လာ။အဲ့တော့အထူးသဖြင့်ကတော့ကျွန်တော်ချစ်ရတဲ့ရခိုင်တိုင်းရင်းသားတွေအထူးသဖြင့်ကတော့ကျွန်တော်ချစ်ရတဲ့ရခိုင်တိုင်းရင်းသားတွေအထူးသဖြင့်ကတော့ကျွန်တော်ချစ်ရတဲ့ကချင်တိုင်းရင်းသားတွေအထူးသဖြင့်ကတော့ဟိုကျွန်တော်ဟိုကိုယ်တိုင်လက်ကရင်ဖြစ်နေတော့ကျွန်တော်တို့ကရင်ကျွန်တော်တို့စိတ်ဓာတ်တွေပြောင်းဖို့လိုတယ်ငါတို့အဖိနှိတ်ခံရသလိုရိုဟင်ဂျာတွေအဖိနှိတ်ခံနေရပါလားဗမာပြည်ပွားတရုတ်တွေအဖိနှိတ်ခံနေရပါလားဗမာပြည်ပွားဟိန္ဒူတွေအဖိနှိတ်ခံနေရပါလားငါတို့ရရင်သူတို့လည်းရမယ်ဆိုတဲ့အခွင့်အရေးမျိုးကျွန်တော်တို့ပေးတတ်အောင်ကျွန်တော်တို့စဉ်းစားဖို့လိုအထူးသဖြင့်ကတော့အခုရခိုင်ကိုပို့ပြီးဥပမာပြရမှာပေါ့ခင်ဗျားတို့ရခိုင်ထဲမှာဆိုရင်ရခိုင်မျိုးသားပါတီကလည်းစစ်တပ်နဲ့ပေါင်းတယ်ရခိုင်ဥဆောင်ပါတီကလည်းစစ်တပ်နဲ့ပေါင်းတယ်ဥဝေသာဥဆောင်နဲ့ ALD ပေါ့ဒီမိုကရေစီကျင့်စဉ်ကျင့်ထုံးနေတဲ့သွားတဲ့ပါတီကြတော့စစ်တပ်နဲ့မပေါင်းဘူးအဲ့တော့ရခိုင်တိုင်းရင်းသားတွေဟာဒီမိုကရေစီလိုချင်တာလားဒီမိုကရေစီသွားချင်တာလားဖက်ဒရယ်သွားချင်တာလားခင်ဗျားတို့ဒီမိုကရေစီသွားချင်တယ်ခင်ဗျားတို့ဖက်ဒရယ်သွားချင်တယ်ဆိုရခိုင်တိုင်းရင်းသားတွေကိုတစ္ဆာဖောက်တဲ့ရခိုင်တိုင်းရင်းသားတွေကိုစစ်တပ်နဲ့ပေါင်းခိုင်းတဲ့ရခိုင်တိုင်းရင်းသားတွေကိုစစ်တပ်လက်ထက်ထိုးအပ်မဲ့ခေါင်းဆောင်တွေနောက်ကိုရခိုင်တိုင်းရင်းသားတွေလိုက်လို့မရတော့ကျွန်တော်အခုပြောနေရတဲ့အချိန်မှာခင်ဗျားတို့ရခိုင်တိုင်းရင်းသားတွေဝမ်းနေလွန်အားကြီးလို့ကျွန်တော်ပြောခမရတို့ရခိုင်တိုင်းရင်သားတွေခမရတို့ကိုစစ်တပ်ကိုထိုးအပ်မယ်ခမရတို့ကိုစစ်တပ်ကိုထိုးအပ်မယ်ဒေါက်တာအေးမောင်နောက်ကိုလိုက်ပါလားခမရတို့ကိုစစ်တပ်လက်ထဲထားခဲ့မယ် AMB ပါတီနောက်ကိုလိုက်ပါလားဒါမှမဟုတ်ဗမာပြည်သူပြည်သားတွေနဲ့အတူတူဒီမိုကရေစီစနစ်ကိုသွားပါလားခမရတို့ခွဲထွက်လဲခမရတို့စစ်တပ်နဲ့ပေါင်းလို့မရခမရတို့ခွဲမထွက်လဲစစ်တပ်နဲ့ပေါင်းလို့မရအဲ့တော့ရခိုင်တိုင်းရင်းသားတွေတည်တည်ချာချာစဉ်းစားဖို့လိုတယ်။တော့ပြည်သူလူထုနဲ့တည်တည်ချာချာပေါင်းဖို့လိုတယ်။ရခိုင်ပြည်နယ်ကြီးတည်ဆောက်မယ်ဆိုရင်တော့မှဒညဝရီနိုင်ငံတော်ကြီးလုပ်မယ်ဆိုရင်တော့မှခမားတို့စစ်တပ်နဲ့ပေါင်းလို့မရဘူရခိုင်တိုင်းရင်းသားတွေခမရတို့တညဝရီနိုင်ငံတော်ကြီးတိဆောက်မယ်ရခိတနိုင်ငံတော်ကြီးတိဆောက်မယ်ဆိုရင်တော့မှခမရတို့စစ်တပ်နဲ့ပေါင်းလို့မရဘူးစစ်တပ်နဲ့ပေါင်းနေတဲ့ AMP ကိုထောက်ခံလို့မရဘူးစစ်တပ်ကို
အော်ကြောထောက်နောက်ခံပြုထားတဲ့ရခိုင်ဥဆောင်ပါတီကိုခင်ဗျားတို့ထောက်ခံလို့မရဘူးတိအကျခင်ဗျားတို့စီးပွားရေးအရာဒုက္ခတွေရောက်သွားနိုင်ဘာဖြစ်လို့လဲရခိုင်နေစစ်တပ်နဲ့ပေါင်းပြီးဟေးဆိုရင်ခင်ဗျားတို့ gas pipeline ဖြတ်ထားတဲ့ပြည်နယ်တွေရပါရခိုင်ကြောင်းဆိုပြီးသူတို့ပြည်နယ်တွေမှာနော်စစ်တပ်နဲ့ပေါင်းတဲ့ရခိုင်ကြောင်းစစ်တပ်နဲ့ပေါင်းစစ်တပ်နဲ့ပေါင်းပြီးတော့ဒီရခိုင်ပြည်သူတွေကိုဒုက္ခပေးမဲ့ဒီ AMP ကြောင့်လို့ရခိုင်ဥဆောင်ပါတီတို့ကြောင့်ဆိုပြီးတော့ဒီ pipeline တွေအကုန်လုံးကျန်တဲ့နိုင်ငံတွေကဖြတ်ဟုတ်ဘယ်လိုပြောမလဲပိတ်လို့ရတယ်စီးလို့ရတယ်ဆိုတာရခိုင်နေသိဖို့လို့ငါတို့ကငါတို့ရက်တီလို့မရဘူးဆိုတာသိဖို့လို့ငါတို့အိန္ဒိချင်းဘင်္ဂလားဒေ့ရှ်ကလည်းစစ်တပ်ကိုလက်မခံဘူးဆိုတာသိဖို့လို့ငါတို့အိန္ဒိချင်းအိန္ဒိယကလည်းစစ်တပ်ကိုလက်မခံဘူးဆိုတာသိဖို့လို့ငါတို့နဲ့ပတ်ဝန်းကျင်ချင်းပြည်နယ်ချင်းနိုင်ငံကလည်းစစ်တပ်ကိုလက်မခံဘူးဆိုတာသိဖို့လို့အဲ့တော့ရခိုင်နေသိကြတယ်မလားအေးမောင်စစ်တပ်ကိုခေါ်သွင်းလာတော့ AMB ခေါင်းဆောင်တွေစစ်တပ်ကိုခေါ်သွင်းလာတော့ရခိုင်ပြည်ကြီးဘယ်လိုပျက်စီးသွားသလဲခင်ဗျားတို့ရခိုင်ပြည်ထဲမှာအခု ALD ပေါ့ဥဝေသာအောင်ခေါင်းဆောင်တဲ့လူတွေကစစ်တပ်ကိုမကြိုက်ဘူးခင်ဗျားတို့ရခိုင်ပြည်နယ်ထဲမှာနေမဲ့ကမန်နေရိုဟင်ဂျာတွေကတော့စစ်တပ်ကိုကြိုက်ရလားငါတို့ရခိုင်နေရပဲစစ်တပ်ကိုကြိုက်လို့လားငါတို့ရခိုင်နေတိုင်းတောင်မှစစ်တပ်ကိုကြိုက်လို့လားအေးမောင်အကြိုက်နဲ့ခင်ဗျားတို့စစ်တပ်ကိုပေါင်းပါလားအင်းနုစိအကြိုက်နဲ့စစ်တပ်ကိုပေါင်းပါလားဒါမှမဟုတ်အေးမောင်တို့အင်းနုစိတို့ကိုရခိုင်တစ္ဆာပေါက်လို့ကြီးညာပြီးတော့တခြားသူတွေလိုပဲဆက်အာဏာရှင်စနစ်ကိုတိုက်ပါလားကျွန်တော်တို့ရခိုင်တိုင်းရင်းသားတွေကိုဖါသာကိုဆုံးဖြတ်တော့ကိုဖါသာကိုစဉ်းစားတော့ခမားတို့ဆုံးဖြတ်ချက်တစ်ချက်မိုင်းခမားတို့ဘဝတွေအကုန်လုံးပျက်စီးသွားလိမ့်မယ်အားလုံးပဲကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့ဆက်အာဏာရှင်စနစ်ချုပ်ငင်းရေးဆိုတဲ့တိုက်ပွဲကြီးဟာ69ရာခိုင်နှုန်းအောင်မြင်နေပါဒီတပွဲကတကယ်69ရာခိုင်နှုန်းအောင်မြင်နေပါပြီကျွန်တော်တို့တဲ့ကျွန်တော်တည်ခြင်းလဲတည်လို့ရသွားပြီငင်းညာအောင်လိုက်မပြောရရင်လဲပျော်သွားပြီဘာဖြစ်လို့လဲစစ်အာဏာရှင်စနစ်ချုပ်ငင်းရေးဆိုတဲ့လမ်းစဉ်ကြီးက69ရာခိုင်နှုန်းအောင်မြင်သွားပြီဦးကျော်မထွန်းကျွန်တော်ဂုံပြုတဲ့ကျွန်တော်လေးစားတဲ့ကျွန်တော်ဘလို့မှမမျှော်လင့်ခဲ့ဘူးဒါတွေဖြစ်လာပြီအားလုံးပဲကျေးဇူးအများကြီးတင်ပါတယ်